င်္ဂလာပါရှင်မင်္ဂလာပါနေ့စဉ်ပုံမှန်တင်ဆက်ပေးနေကြဖြစ်တဲ့သတင်းသားဘောကဖတ်ဆရာများစီစဉ်ကိုစတင်ပါတော့မယ်ဒီနေ့မှာလဲမတ်လ30ရက်နေ့မှာထွက်ရှိတဲ့သတင်းသားတွေတွေပြည်သက်စိတ်ဝင်စားမဲ့သတင်းကြောင်းရာတွေကိုရွေးချယ်ဖတ်ပြပေးသွားမှာဖြစ်ပါတယ်ဒီစီစဉ်ကိုတော့ကျွန်မသူစာလင်းနဲ့တူကျွန်မစုစုတွေတို့ကတင်ဆက်ပေးသွားမှာပါရှင်ဟုတ်ကဲ့ပါရှင်ညီမလေးစုစုတွေဒီနေ့မျက်နှာဖုံးသတင်းအနေနဲ့ဘယ်လိုသတင်းကြောင်းရာရွေးချယ်ထားလဲဆိုတော့ပြောပြပေးပါအောင်ဟုတ်ကဲ့ပါအမဒီကနေ့မျက်နှာဖုံးမှာတွေ့ရတာကတော့ပေါ့နော်ဒီမနေ့ကနေပြည်တော်မှာပြုလုပ်တဲ့သတင်းစာရှင်းလင်းမှုနဲ့ပတ်သက်ပြီးတော့ပေါ့နော်မျက်နှာဖုံးရဲ့တော်တော်များများတွေမှာရေးထားတာတွေ့ရပါတယ်ရှင်ဟုတ်ကဲ့ဒီမှာထရမားဒီပထမဆုံးသတင်းတပုတ်အနေနဲ့ဒီစံတော်ရှင်မှာပါဝင်တဲ့သတင်းတွေကိုဖတ်ပြပေးပါမယ်ရှင်ဒီမှာခေါင်းစဉ်ပေးထားတာကတော့ပေါ့နော်ရခိုင်ပြည်နယ်ကိုလည်းဆဲအုပ်ချုပ်ရေးကြေညာရေးအစီအစဉ်မရှိသေးဆိုပြီးတော့ဒီမှာသတင်းခေါင်းစဉ်ပေးထားပါတယ်ရှင်မနေ့ကပေါ့နော်ဒီနေ့ပြည်တော်သမ္မတအင်တော်မှာပြုလုပ်တဲ့ဒီသတင်းစာရှင်းလင်းပွဲမှာဒီသမ္မတယုံပြောရေးစခွင့်ရှိသူဦးစောထေကပြောကြားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါဒုတိယမျက်နှာဖုံးသတင်းတပုတ်အနေနဲ့ကတော့ဒီမြန်မာတိုင်းမှာပါဝင်တဲ့သတင်းလေးပါရှင်မှာသတင်းခေါင်းစဉ်ကတော့ပေါ့နော်မြစ်ဆုံစီမံကိန်းနိုင်ငံတော်၏အတိုင်ပင်ခံပုဂ္ဂိုလ်ပြီးနေရိုက်မီဆိုတဲ့သတင်းမဟုတ်မှန်ဆိုပြီးတော့ဒီမှာရေးသားထားတယ်ပဲဖြစ်ပါတယ်ဒါကတော့ဒါလေးဥစောထေကပေါ့နော်မနေ့ကပြောကြားခဲ့တာပါပဲရှင်လက်ရှိမှာဒီမြစ်ဆုံစီမံကိန်းနဲ့ပတ်သက်ပြီးတော့လည်းဒီအတိုင်ပင်ခံပုဂ္ဂိုလ်ပြောထားတော့အရင်ဆိုးရလှုပ်ထားတဲ့လှုပ်ကိုဒါနောက်ဆိုးရဆက်လှုပ်ဖို့လည်းပြောထားပါဒါမှသာနိုင်ငံအချင်းချင်းဒါကပါလာဆက်ဆက်ရေးကတော့ဒါဆက်ပြီးတော့ထိန်းထားသလိုဖြစ်မယ်ဆိုပြီးတော့ပြောထားရှိပါတယ်ဒါပေမဲ့လောစင်မှာတော့ပနတ်မရိုက်သေးဘူးပေါ့နော်မရိုက်သေးဘူးဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါနောက်ဆုံးမျက်နှာဖုံးသတင်းတပုတ်အနေနဲ့ကတော့ဒီ Daily 11မှာပါဝင်တဲ့မျက်နှာဖုံးလေးပါရှင်ရခိုင်ပြည်နယ်တွင်လည်းအေးအေးရဖွင့်နေတဲ့ထိတွေ့တိုက်ပွဲဖြစ်ပေါ်မှု103ကြိမ်ရှိခဲ့ပြီးတော့ဒါရဲတပ်ဖွဲ့ဝင်28ဦးနဲ့အရဲသား10ဦးကြဆုံတေဆုံခဲ့ကြောင်းနိုင်ငံတော်သမ္မတယုံပြောရေးဆိုခွင့်ရှိသူကပြောကြားလိုက်တယ်ဆိုတဲ့ဒီသတင်းလေးပါရှင်။ဒါကြတော့ပေါ့နော်ဒီရခိုင်ပြည်နယ်မှာတက်မတော်နဲ့အေးအေးရဆိုလို့ရှိရင်ဒီ January လနဲ့စပြီးတော့ပေါ့နော်ဒီ match လအတွင်းမှာဒါတိုက်ပွဲတွေဖြစ်ပေါ်ခဲ့တယ်။အခုလိုတိုက်ပွဲတွေဖြစ်ပေါ်တဲ့အတွက်ပေါ့နော်လက်ရှိမှာဆိုလို့ရှိရင်ပေါ့နော်ဒေသခံဒါ 18,000 နီးပါးဟာဆိုလို့ရှိရင်ဒါစစ်ဘေးရှောင်နေရတဲ့အနေထားမှာရှိရဲဆိုပြီးတော့လေဒီမှာပြောကြားထားတယ်လို့တွေ့ပါရှင်။ဟုတ်ကဲ့ပါရှင်ဟုတ်ကဲ့ပါအမအဘော်အနေနဲ့ပြန်နေရွေးရှိထားပါတယ်ရှင်အိဒါအဘော်အနေနဲ့ကဒီစံတော်ချိန်နှစ်စဉ်သတင်းသားကအိဒါအဘော်လေးကိုရွေးထားပါတယ်အိဒါကဘလို့ခေါင်းစဉ်ပေးထားလဲဆိုတော့ကဘာမြေအတွက်ချိန်ပေးပါဆိုပြီးတော့ခေါင်းစဉ်ပေးထားပါတယ်ကဘာကြီးရတဲ့တက်တန်းအဖြစ်နှစ်ပေါင်း 4.6 ဘီလီယံခန့်ကြာမြင့်တည်ဦးတဲ့သိပ္ပံပညာရှင်တို့ကခန့်မှန်းထားတော့လေတဲ့လက်ရှိကဘာကြီးကလွန်ခဲ့သောနှစ်တန်းပေါင်းများစွာကအနေထားထက်များစွာပြောင်းလဲလာခဲ့ပြီဖြစ်ပါတယ်တဲ့နီးပညာအဖြစ်အမခံမှုဖွင့်မျိုးလာမှုတဲ့လူရေပောက်ကွဲမှုများနဲ့တူတဲ့ကဘာကြီးရေရှည်တည်တံ့ရေးအတွက်စိုးရိမ်မှုများရှိလာကြပြီဖြစ်ပါတယ်ဆိုပြီးတော့အိဒါပြောထားပါတယ်လွန်ခဲ့သောနှစ်ပေါင်း 2,000 မပြည့်နေဒီမတိုင်ခင်ကတဲ့ကဘာလူရေတန်း 300 ခန်းသာရှိတော်လဲတဲ့1955ခုနှစ်မှာတော့တန်း 3,000 နဲ့1988ခုနှစ်မှာတော့တန်း 9,000 1996ခုနှစ်မှာတော့တန်း 6,000 ထိတိုးပွားလာခဲ့ပါတယ်တဲ့ဒီလိုပဲ2018ခုနှစ်ဧပြီလ24ရက်နေ့မှာတဲ့ကမ္ဘာလူဦးရေတန်းဟာတန်ပေါင်း 9,500 ပြည့်မြောက်ခဲ့ပြီဖြစ်ပြီးတဲ့2100ပြည့်နှစ်မှာ 17.2 ဘီလီယံအထိတိုးပွားလာပြီဖြစ်ကြောင်းနဲ့ကုလသမဂ္ဂကခန့်မှန်းတွက်ချက်ထားပါတယ်တဲ့ဒါကြောင့်တိုးပွားလာတဲ့လူဦးရေအတွက်စားနပ်ရိက္ခာလိုအပ်ချက်တွေတဲ့သဘာဝသစ်တောများကိုခုတ်ထွင်ရှင်းလင်းမှုများတဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေအပြိုင်ဆိုင်ချဲ့ထွင်လာကြသည့်ဆက်ယုံလုပ်ယုံများတဲ့သဘာဝအရင်းမြစ်များကိုအတိုင်းထက်လွန်ထုတ်ယုံမှုများကြောင့်ကမ္ဘာတဝှမ်းမှာတဲ့သဘာဝပတ်ဝန်းကျင်ပျက်စီးဆုံးရှုံးမှုများတဲ့တနှစ်ထက်တနှစ်မြင့်တက်လာခြင်းနဲ့တူရာသီဥတုဖောက်ပြန်မှုတွေကလည်းခက်စိတ်စိတ်ဖြစ်ပေါ်လာလျက်ရှိတာတဲ့ကဘာကြီးကအစင်ထာဝရတည်တံ့ရေးမှာလူသားတို့၏စင်ကျင်တုံတရားများပေါ်မူတည်နေတယ်ဆိုပြီးတော့ဒါအိတ်တာကထောက်ပြရေးသားထားတာပါယနေ့ကာလမှာနိုင်ငံအများပြားတဲ့ရုပ်ကျွင်းလောင်စာများပေါ်မှီခိုလွန်းကြသဖြင့်လေထုတွင်းမှာတဲ့ကာဗွန်အောက်ဆိုက်ဓာတ်ငွေ့ပါရှိနှုန်းဟာစံချိန်သစ်များပြားလာခဲ့ပါတယ်တဲ့အဲ့ဒီချက်ကကဘာကြီးပူနွေးလာမှုကိုတွန်းအားဖြစ်စေကတဲ့အီကွေတာမြောက်ဖက်ခြမ်းဒေသများမှာအပူချိန်များလာပြီးတဲ့ပင်လယ်ရင်ကျွန်းတွေမြင့်တက်လာပါတယ်တဲ့လူဦးရေထူးဆန်းသောဒေသဖြစ်တဲ့အာရှမှာအပူလိုင်းကြချိန်ကြာမြင့်လာခြင်းနဲ့မိုးရွာသွန်းမှုပုံစံပြောင်းလဲလာခြင်းများကိုခံစားလာကြရတာဖြစ်ပါတယ်တဲ့ကမ္ဘာပူချိန်ကနှစ်ပေါင်း30အတွင်းမှာ3ဒီဂရီစင်တီဂရိတ်ထိမြင့်တက်လာခဲ့တဲ့ဖြင့်နဲ့ကမ္ဘာဝင်ရိုးစွန်းဒေသများရှိရေခဲပင်များရေပျော်ကျလာမှုတွေနှုံကားနဲ့လှည့်မြန်လာရတဲ့သမုတ်တရာကြီးများတွင်တရှိနေတဲ့ကျိုးနိုင်ငံများ၏နောက်ရေးမှာစိတ်မအေးအဖွဲရာခြေနေတို့ရောက်ရှိလာသည်လည်းဖြစ်ပါတယ်တဲ့လက်ရှိမှာတော့ကုလသမဂ္ဂအနေဖြင့်ကဘာကြီးပူနွေးလာမှုလျှော့ချနိုင်ရို့တဲ့နီလန်းပေါင်းစုံအသုံးပြုလှုပ်ဆောင်နေတော့လေတဲ့ဖွံ့ဖြိုးပြီးနိုင်ငံတချို့ဤစီးပွားရေးလောဘသမားကြောင့်တဲ့အောင်မြင်မှုနှဲပါနေစေလဲဖြစ်ပါဆိုပြီးတော့အိဒါထောက်ပြထားပါတယ်။ရာသီဥတုပြောင်းလဲမှုဤဆိုးကျိုးများကိုတဲ့ကဘာတဝမ်းမှာရှိတဲ့လူသားအလုံးတည်ပြုမိလာစေတဲ့အတွက်အဟာဝါအမိရှိကဘာမြေအတွက်အချိန်နဲ့လှုပ်ရှားမှုတရက်ကို2009ခုနှစ်မတ်လမှာဩစတြေးလျနိုင်ငံမှာစတင်ခဲ့ရတဲ့နိုင်ငံပေါင်း189နိုင်ငံမှာတန်းနဲ့ချီရလူများကဒေသစံတော်ချိန်ည၈နာရီခွဲမှာတဲ့နေအိမ်မှာရှိတဲ့လျှက်စစ်မီးများကိုပိတ်ထားခဲ့ပြီးတဲ့ပါဝင်ဆင်နွှဲခဲ့ကြပါတယ်တဲ့ကမ္ဘာထင်ကရအဆောက်အဦများနဲ့မျော်စင်များအထိမ့်မဲ့နေရာများရှိလျှက်စစ်မီးများကိုအမှောင်ချထားခဲ့ပါတယ်ယ
ီမနိုင်ငံလည်းအက်ဟာဝါနေအခမ်းအနားကို2016ခုနှစ်မှာပထမဆုံးအကြိမ်ဖြစ်ပါဝင်ဆင်နွှဲခဲ့ပြီး2018ခုနှစ်မှာတော့ရန်ကုန်မြို့မှာအရေးကြီးမလိုအပ်သည့်လျှက်စစ်မီးများမှိတ်ထားခဲ့ကြပြီးရွှေဒဂုံစိတော်မှာလည်းစီမီးတထောင်ထွန်းညိပူဇော်ခဲ့ကြပါတယ်တဲ့ဟုတ်ကဲ့ပါအခုလက်ရှိမှာဒါလျှက်စစ်မီးတွေပေါ့နော်ခင်မီလာနဲ့အညီလျှက်စစ်မီးတွေတုံးဆွလာကြတယ်ဒါကြောင့်ဒါကဘာကြီးပူနွေးလာမှုတွေဖြစ်လာတယ်ပေါ့နော်ဒါကြောင့်ကဘာကြီးပူနွေးမှုကိုရော့နေဖို့အတွက်ကိုဒါပြည်သူတွေလည်းစင်မင်းချော့သုံးဖို့လိုတယ်ပေါ့နော်ဟုတ်လက်ရှိမှာလည်းအခုဆိုရန်ကုန်မြို့မှာဆိုရင်ဒါကဘာကြီးဟိုစားတပောက်ပဝင်ကျိုးထိန်းသိမ်းနေနေမိရတော့ခဏခဏပြက်ပေးနေပေါ့နော်ဟုတ်ကဲ့ပါဒါသတင်းဖတ်ပြပေးမယ့်အစီအစဉ်ပေါ့နော်သတင်းဖတ်ပြပေးမယ့်အစီအစဉ်မှာပထမဆုံးသတင်းတစ်ပုတ်အနေနဲ့ကတော့ဒီ Daily Eleven မှာပေါင်ပေးတဲ့သတင်းတွေကိုရွေးရှင်းထားပါတယ်ရှင် Daily Eleven ရဲ့စာမျက်နှာ18မှာရေးသားထားတာပါဒီမှာသတင်းကောင်းစဉ်ကတော့ပေါ့နော်ရန်ကုန်တိုင်းဒေသကြီးလည်း2018-19ဘန်နာရီနှစ်အတွက်ဘတ်ဂျက်ဘီလီယံ650ကျော်သုံးဆွေမည်ဖြစ်ပြီးပညာရေးနဲ့ကျန်းမာရေးကဏ္ဍများတွင်ပုံမသုံးဆွေနိုင်မည်ဟုရန်ကုန်တိုင်းဝန်ကြီးချုပ်ကပြောကြားလိုက်ပါတယ်ဆိုတဲ့သတင်းလေးပါရှင်။ဒါကြတော့ပေါ့နော်ဒီရန်ကုန်တိုင်းဒေသကြီးဒါဝန်ကြီးကပေါ့နော်ဒီမက်စလာ29ရက်နေ့ကရန်ကုန်မြို့ဒါပါရိုင်ရဲ့ဟိုတယ်မှာပြုလုပ်တယ်ပေါ့နော်ရန်ကုန်တိုင်းဒေသကြီး2018-2019ဘန်နာရီနှစ်အရအသုံးခက်မှန်းရှင်ငွေစည်ရင်းဆိုင်ရာအဆက်လက်များမိတ်ဆက်ပွဲအခမ်းအနားမှာဒီဖွင့်မှာစကားပြောကြတဲ့အခါမှာဝန်ကြီးကအခုလိုထည့်သွင်းပြောကြားခဲ့တာပဲဖြစ်ပါတယ်။ဒီမှာဝန်ကြီးပြောထားတာတော့ပေါ့နော်။တိုင်းရဲ့ဘတ်ဂျက်အခြေအနေကိုကြည့်မယ်ဆိုရင်ကျွန်တော်တို့ကစပြီးတာဝန်ယူတဲ့အချိန်မှာဘီလီယံ400ကျော်လောက်နဲ့စပြီးတာဝန်ယူခဲ့တယ်။အခုဘီလီယံ650ကိုကျွန်တော်တာဝန်ယူမယ့်အချိန်မှာလာမယ့် 2018-2019 ဘတ်ဂျက်ကိုအရီမှာအပြီးတက်ဖို့စ조사နေတာဖြစ်ပါတယ်။ကျွန်တော်တို့ဘီလီယံ200ကျော်လောက်တိုးပြီးရှာဖွေသုံးဆွဲနိုင်ခဲ့တဲ့အခြေအနေရှိနေပါတယ်။မြန်မာတနိုင်ငံလုံးနဲ့ရှင်ပြီးကြည့်ပြီဆိုရင်ပညာရေးကျန်းမာရေးကဏ္ဍနေပြည်တော်မှာပို့ပြီးတုံ့ဆွေလာနိုင်တဲ့အခြေအနေတွေရှိပါတယ်ဆိုပြီးတော့ဒီမှာဝန်ကြီးချုပ်ကပြောကြားထားတာလေးကိုထည့်သွင်းထားတာပဲဖြစ်ပါတယ်။ဒါ့အပြင်လည်းဘတ်ဂျက်ကိုစနစ်တကျသုံးနိုင်ရင်လည်းပြည်သူလူထုသိရှိနိုင်ရန်ဖြစ်ကြောင်းဘတ်ဂျက်ရေးရာတွင်စီမံကိန်းနဲ့ပတ်သက်ပြီးတော့ပေါ့နော်ပြည်သူလူထု၏အသံကိုနားထောင်ပြီးတော့ဒါဘတ်ဂျက်ရွေးစည်ရင်ပြင်ဆင်ဆောင်ရွက်နေကြောင်းကိုလည်းဝန်ကြီးချုပ်ကဒီမှာထည့်သွင်းပြောကြားခဲ့ပါသေးတယ်ရှင်။ရန်ကုန်တိုင်းဒေသကြီးရာသုံးခန့်မှန်းရှင်ဝင်စင်းရင်အရာရငွေအနေနဲ့လေဒီ2016-2019ခုနှစ်မှာဆိုလို့ရှိရင်ပေါ့နော်ကျပ်တန်း4,100,6920ဒသမ610 2018-2019နှစ်မှာဆိုလို့ရှိရင်ပေါ့နော်ကျပ်တန်း4,100,981ဒသမ103ဒီ2018ခုနှစ်ဧပြီလမှစတင်ကစတင်မလာအထိကိုပေါ့နော်ကျပ်တန်း39,1395ဒသမ189နဲ့ဒီ2018-2019နှစ်မှာဆိုလို့ရှိရင်ပေါ့နော်ကျပ်တန်ပေါင်းဒီမှာ 98,5541 ဒသမ13ကိုဖြစ်ကြောင်းသိရပါတယ်ဆိုပြီးတော့ဒီမှာဖော်ပြထားပါတယ်ရှင်အခုလိုသုံးဆွဲတဲ့အခါမှာလည်းတော့ပေါ့နော်ပညာရေးနဲ့ကျန်းမာရေးကဏ္ဍတွေမှာသူတွေနဲ့ပို့ပြီးတော့တုံးမယ်ပေါ့နော်တကယ်တမ်းကြမယ်ဆိုလို့ရှိရင်လည်းပညာရေးနဲ့ကျန်းမာရေးကဏ္ဍကတော့ပေါ့နော်ဒီ budget ပို့ပြီးတော့တုံးဖို့လိုအပ်နေတဲ့ဒီနေရာတွေဖြစ်တယ်ပေါ့နော်ဒီအခုနောက်ပိုင်းကြည့်မယ်ဆိုလို့ရှိရင်ဒီအစိုးရတက်လာပြီးတဲ့နောက်ပိုင်းမှာပြည်ထောင်စု budget ချပေးတဲ့အခါမှာလည်းတော့ပေါ့နော်ဒီပညာရေးနဲ့ကျန်းမာရေးကဏ္ဍတွေမှာဒါ budget တွေပို့ပြီးတော့တုံးဆွေးလာတာကိုတွေ့ရတယ်ပေါ့နော်ဟုတ်ကဲ့ပါဒါကြတော့ဒါကောင်းမွန်တဲ့ကိစ္စတွေတစ်ခုပါပဲရှင်မဟုတ်ကဲ့ပါရှင်နောက်ထပ်ဒီသတင်းတစ်ပုတ်အနေနဲ့က The Voice နေ့တင်သတင်းသားမှာပါတဲ့သတင်းလေးကိုဖတ်ပြပေးပါမယ်တာချီလေးမြို့လေကရွှေဆိုင်နဲ့ကျက်သိန်း3,000နီးပါးဖို့တဲ့ဓမြတိုက်ခံရတဲ့ရှမ်းပြည်နယ်ရှေးပိုင်းတာချီလေးမြို့လေမှာရှိတဲ့ရွှေဆိုင်ဆိုင်ကိုတဲ့မက်စလာ29ရက်နေ့မှာလူ6ဦးကတနက်များကင်ဆောင်ကတဲ့ဓမြဝင်တိုက်ပြီးရွှေတဲ့ပစ္စည်းများပါဝင်တဲ့ကျက်သိန်း3,000နီးပါးဖို့တဲ့လူယူသွားကြောင်းနဲ့အဲ့ဒီမြို့နယ်မြို့မရဲစခန်းဒုတိယစခန်းမူရဲမှူးစမ်းညွန့်ဦးကပြောကြားထားတာပါနောက်ဖက်ခြံကိုတဲ့မော်တော်ယာဉ်တစ်စီးဖြင့်နနက်9နာရီခန့်ကလူ6ဦးရောက်ရှိလာခဲ့ပြီးတဲ့ဆိုင်နောက်ဖက်တံခါးမှာတဆင့်ဝင်ရောက်လာခဲ့တာဖြစ်ပါတယ်တဲ့6ဦးနဲ့မှ4ဦးမှာတနက်ကင်ဆောင်ထားပြီးတဲ့ရွှေ80ကျပ်သားတဲ့ဘတ်ငွေ30တဲ့စိန်နယ်မျိုးစုံနဲ့နှင်းနဲ့ဖုံး9လုံးနဲ့စုစုပေါင်းကျပ်တံပေါ်2,900ကျော်ဒီပါလူယူသွားကြောင်းနဲ့ဒါရဲစခန်းမှုကပြောထားပါပါစိုင်းရှင်မျိုးသားတဲ့သူ့ရဲ့မိခင်ရဲ့တဲ့စိုင်းဝင်တဲ့အမျိုးသမီးတဦးရဲ့အိမ်ကူမျိုးသမီးတဦးတို့ကိုတဲ့ကြိုးတုပ်ခဲ့ပြီးတဲ့ထွက်ပြေးသွားသဖြင့်ပြစ်မှုကျွလွန်သူများကိုဖမ်းဆီးနိုင်ရဲ့ရဲတပ်ဖွဲ့ကရှာဖွေနေကြောင်းနဲ့ဒီစခန်းမှုကထပ်ပြီးပြောထားတာပါဒါနဲ့ပတ်သက်ပြီးဒီမှာစခန်းမှုပြောထားတာဆိုတော့ရိုက်တာနှက်တာတော့မလုပ်သွားဘူးတဲ့ပစ္စည်းယူပြီးသွားမှကျိုးတုတ်ပြီးထွက်သွားတာပေါ့ဗျာတဲ့ကျိုးချီပြီးအိမ်ထဲမှာထားခဲ့တာဆိုတော့တဲ့ရဲကို10နာရီလောက်မှအကြောင်းကြားနိုင်တယ်ဆိုပြီးတော့ဒီမှာပြောထားပါတယ်လူယူသွားတဲ့ဖုံများမပိတ်ခင်နဲ့ GPS တွေနောက်ဆုံးပြခဲ့သည့်နေရာများကိုတဲ့ရဲတပ်ဖွဲ့ကလိုက်လံရှာဖွေနေပြီးမြို့နယ်ရဲတပ်ဖွဲ့မှတဲ့စခန်းမှုတို့ကဥဆောင်ရှာဖွေနေကြအောင်နဲ့ဝင်ရောက်ထမြတိုက်သည့်ရုပ်သက်မှတ်တမ်းကိုလည်းတဲ့ရဲတပ်ဖွဲ့ကစစ်ဆေးနေကြောင်းလည်းပြောထားပါတယ်အဲ့အမှုကိုတော့တဲ့ရာသတိဥပဒေပုံမှန်395တဲ့ဓမြမှုဖြင့်အမှုဖွင့်ဆောင်ရွက်နေကြောင်းနဲ့တာချီလေးမြို့မှာရဲစခန်းထံမှာသိရှိရပါတယ်တဲ့မက်စလာ29ရက်နေ့ညနေ6နာရီမှာတော့ဆက်သွယ်မေးမြန်းချက်ရတော့တဲ့ပြည်မှုကျူးလွန်သူကိုရှာဖွေစေဖြစ်ကြောင်းလည်းဒီစခန်းမှုကပြောထားပါတယ်
တချီလေးမျိုးလာဆိုရင်2018ခုနှစ်အောက်တိုဘာမှာရွှေဆိုင်ဒီဇိုင်ကိုတဲ့လူတဦးကတနက်ကင်ကဝင်ရောက်လူရက်ခဲ့တာရှေလာဝယ်သည့်အမျိုးသမီးတဦးတဲ့ထိခိုက်ဒဏ်ရာရှိခဲ့သည်တဲ့အဲ့ဒီမှုကလည်းပြစ်မှုကျူးလွန်သူကိုဖမ်းဆီးနိုင်ခဲ့ပါတယ်ဆိုပြီးတော့ဒီမှာရေးသားဖော်ပြထားတာလည်းဖြစ်ပါတယ်ဟုတ်ကဲ့ပါရှင်ဒီနောက်ဆုံးသတင်းတစ်ပုတ်အနေနဲ့ကတော့ဒီ7 day daily မှာရေးသားထားတဲ့သတင်းလေးကိုဖတ်ပြပေးပါမယ်ရှင်ဒီမှာကောင်းစင်ကတော့ပေါ့နော်မြောက်ဦးရှိဟောင်းယဉ်ကျေးမှုဒေတာကိုတက်မဲ့ရဲ့အတွင်မှာဒီကပောက်အမွေနဲ့စည်ရင်တွင်တွင်ရင်ဆုံးဖြတ်လိုက်တယ်ဆိုတဲ့ဒီသတင်းလေးပါရှင်။ဒါတိုက်ပွေများဖြစ်ပေါ်နေပေမဲ့ပေါ့နော်ဒီမြောက်ဦးရှိဟောင်းယဉ်ကျေးမှုဒေတာကိုတက်မဲ့ရဲ့အတွင်မှာကပောက်အမွေနဲ့စည်ရင်တွင်တွင်ရင်ပြည်တွင်းပြည်ပကျန်းကျင်ပညာရှင်တွေကဆုံးဖြတ်ခဲ့ကြတာပဲဖြစ်ပါတယ်။ဒီကပောက်အမွေနဲ့စည်ရင်တွင်တွင်ရင်နဲ့စည်ရင်ကောက်ယူနေသည့်လုပ်ငန်းအဖွဲ့6ဖွဲ့အပါအဝင်ပြည်တွင်းပြည်ပကျန်းကျင်ပညာရှင်များတက်ရောက်တဲ့ဒါမြောက်ဦးဒေတာကပောက်အမွေနဲ့တင်သွင်းနိုင်ရင်ညီနိုင်အစည်းအဝေးကိုဒါရန်ကုန်မြို့မှာပေါ့နော်မက်စလာ28ရက်နေ့ကနေစပြီးနေ့ရက်စာကျင်းပခဲ့တာဖြစ်ပြီးတော့အခုလိုဆုံးဖြတ်ခဲ့တာဖြစ်တယ်ဆိုတဲ့အကြောင်းကိုဒါရှေဟောင်းသူတေသနာနဲ့အမျိုးသားပြားရိုင်းဦးစီးဌာနမြောက်ဦးညွန်ကြားရေးမှူးဒေါက်တာသန်းထိုက်ကပြောထားတာပဲဖြစ်ပါတယ်စင်ခေါ်မှုအခက်ခဲကတော့လည်းတင်ပြတာပေါ့နော်လည်းမြောက်ဦးတစ်ခုတည်းဖြစ်တာမဟုတ်ပါဘူးလည်းကဘာမှာလည်းဒီလိုအမွေအနစ်ဒေသတွေမှာကြုံခဲ့ဖူးရပါတယ်လည်းအန်ကော့ဝက်မှာလည်းဒီလိုဟာမျိုးတွေဖြစ်ခဲ့ဖူးတယ်ဆိုပြီးတော့သူ့ရဲ့ပြောဆိုချက်လေးကိုဒီမှာထည့်သွင်းရေးသားထားပါတယ်မြောက်ဦးရင်ကျေးမှုဒေသကိုလည်းကမအမွေနဲ့စည်ရင်တွင်တင်ရန်စိုးရင်စိတ်ရှိပေမဲ့ပေါ့နော်ကဘာပေါ်မှာရှိတဲ့အခြားအသွင်တူအကြောင်းအရာများကိုအရှိခံပြီးတော့ကျွမ်းကျင်ပညာရှင်တွေကဆက်လက်လှုပ်ဆောင်ရန်တိုက်တန်းခဲ့တယ်ဆိုပြီးတော့လည်းဒီမှာသူကပြောထားတာပဲဖြစ်ပါတယ်ချောင်းသူဒေသနာနဲ့အမျိုးသားပြားရိုက်ဦးစီးဌာနဟာဆိုလို့ရှိရင်ပေါ့နော်မြောက်ဦးဒေသကို2019စက်တင်ဘာလမှာဒီကပောက်အမွေနဲ့စည်ရင်ဝင်ရန်မူကြမ်းတင်ပြမိဖြစ်ပြီးတော့ပေါ့နော်ဒီ2020 January လမှာဆိုလို့ရှိရင်ပေါ့နော်ကပောက်အမွေနဲ့စည်ရင်ဝင်ရန်အချော့သက်တင်ပြမိဖြစ်ပါတယ်နဲ့မြောက်ဦးဒေသကိုလည်းကပောက်အမွေနဲ့စည်ရင်တင်သွင်းနိုင်ခဲ့ပါကလည်းနိုင်ငံကြီးကောင်းမွန်တဲ့ပုံရိပ်ကိုကပောက်အတိုင်းဝိုင်းကြားဂုဏ်ယူစွာပြသနိုင်ပြီးအပြင်လည်းဒေသတွင်လူမှုစီးပွားဘဝတွေလည်းဖွံ့ဖြိုးတိုးတက်လာရဲ့အထောက်အကူဖြစ်မယ်ဆိုပြီးတော့သာသနာရေးနဲ့ယဉ်ကျေးမှုဝင်ကြီးဌာနဒုတိယဝန်ကြီးဦးကြည်မင်းကလည်းဒီမှာပြောထားပါတယ်ရခိုင်ပြည်နယ်အတွင်းမှာလည်းတက်မတော်နဲ့အေအေကြားဖြစ်ပေါ်ခဲ့တဲ့တိုက်ပွဲတွေဟာဆိုလို့ရှိရင်ပေါ့နော်တစားတစားပုံမိုကြေပြန့်လာပြီးမိဖြစ်သည့်မက်စလာ15ရင်းနေညမှာဆိုလို့ရှိရင်ပေါ့နော်မြောက်ဦးရင်ကျေးမှုဇုံအတွင်းတို့လက်နေကြီးကျင်းနှလုံးကြခဲ့ပါတယ်နဲ့စောင့်ကြည့်လေ့လာသူများပညာရှင်များပါဝင်အရက်ဖက်ဖွေးစီများကမြောက်ဦးရှေဟောင်းရင်ကျေးမှုဒေသအတွင်းတိုက်ပွဲများမဖြစ်ပေါ်ရန်ဒါတောင်းဆိုထားပါတယ်ဆိုပြီးတော့ဒီမှာရေးသားထားတာပဲဖြစ်ပါတယ်ဒါကြတော့ပေါ့နော်မြောက်ဦးဒေသမှာအခုလိုတိုက်ပွဲတွေဖြစ်ပေါ်ခဲ့ပေမဲ့ပေါ့နော်ဒီရှေဟောင်းမွေနေ့စီရင်ဝင်ဖို့ဟာတော့သူတို့တွေနဲ့တက်မှတ်ထားတဲ့ရဲ့အတွင်းမှာလှုပ်ဆောင်သွားမယ်ဆိုတဲ့သတင်းလေးပါရှင်။အခုလိုဒါညအူးမှာပေါ့နော်ဒီလက်နေကြီးတွေကြားတဲ့ခါမှလေးဒါ online ဆက်မနာတွေမှာပေါ့နော်ဒီပြည်သူတွေကနေပြီးတော့ဒီလိုမျိုးတိုက်ပွဲတွေမဖြစ်ပေါ်ဖို့အတွက်ကိုပေါ့နော်တောင်းဆိုတာတွေတော်တော်များများလုပ်ခဲ့တာကိုလည်းတွေ့ရပါတယ်မှာ။ဟုတ်ကဲ့ပါရှင်။လက်ရှိမှာဆိုလည်းဒီ UNESCO ကဒီမြန်မာနိုင်ငံမှာလက်ရှိကမ္ဘာ့မွေနေ့ဖြစ်စင်းသွင်းထားတော့ဒါပြည်မျိုးမှာရှိတဲ့ပြည်ဒေသပေါ့နော်။ပြည်ဒေသကတော့ဒီကမ္ဘာ့မွေနေ့ဖြစ်တက်မှတ်ထားရပဲ။နောက်ပြီးတော့ဒီပကံဒေတာကိုလည်းဒါကပောက်မွေနေဖြစ်တင်ပြသွားဖို့ရှိရဆိုပြီးတော့ဒါပြောထားရလည်းရှိပါတယ်။ဟုတ်ကဲ့ပါအမ။ဟုတ်ကဲ့ပါရှင့်။နောက်ဆုံးအစီအစဉ်လေးနဲ့ကတော့ဒီစံတော်ချိန်နေ့စဉ်သတင်းတော်မှာပါတဲ့ကာတွန်းလေးပါ။ကာတွန်းလေးကိုပြောပြချင်ပါတယ်။ဒီကာတွန်းဆရာတင်ထူအောင်ကနေပြီးတော့ဒါကဒီအစိုးရဟိုအောက်လူနေမလွတ်တဲ့နေရာကြီးမှာဒီကြောက်တိုင်နေဗိုလ်ချုပ်ရုပ်ထုကြီးဒါရွှေပြောင်းတာနဲ့ပတ်သက်ပြီးတော့ကာတွန်းဆရာကပုံဖော်ရေးဆွဲထားတာပါရှင့်။ရှုစားကြပါဦးရှင်။ဟုတ်ကဲ့ပါရှင်ဒီကာတွန်းလေးနဲ့ပဲကျမတို့ရဲ့သတင်းဆောင်ပေါ်ကဖက်ဆရာများအစီအစဉ်ကနေနှုတ်ဆက်လိုက်ပါတယ်ဒီအစီအစဉ်ကိုကြည့်ရှုနေကြသူများအားလုံးကိုကျေးဇူးတင်ပါတယ်ရှင်ကျေးဇူးတင်ပါတယ်